7 trigonometric function မှာဆက်ပြီးတော့ဆွေးနွေးမှာပေါ့เนาะကျွန်မပထမနေ့က cosine function ရဲ့ graph လေးပြောပြပါပြီ domain နေ range တွေ5 key points တွေပြောပြပါပြီ okay ဒီနေ့တော့ graph of the cosine function ရဲ့ y equal to a cos bh a greater than b 0 b greater than 0ဒါလေးဒီ sine function တော့ကျွန်မတို့အသေးစိတ်ပြောခဲ့ပြီးတာဖြစ်တဲ့ကြောင့်ပေါ့အကုန်လုံးရမှာပါကျမတို့ sin function မှာတော့ကျမတို့ကအသေးစိတ်တစ်ခုချင်းစီတစ်စိတ်ချင်းစီသွားတယ်။ဒါပေမဲ့ sin function မှာကျွမ်းပြီးသွားပြီလို့စတဲ့ကြောင့်မလို့ဒီမှာကျတော့တစ်စိတ်ချင်းစီသွားတော့ပြိုင်နဲ့ထဲသွားတော့မယ်။ဒီမှာများလေးထိုးလိုက်မယ် y equal to cos ကနေ y equal to a cos ရေးဆိုကျမတို့ tan စဉ်းစားရအောင်မယ်။အကြောင်းလဲဆိုတော့ tan စဉ်းစားနိုင်သွားပြီကျမတို့က။မင်းတို့တိတယ်ဟောဒီ a လေးဒီဒါပါလောက်ထားတာတော့ function တစ်ခုလုံးရဲ့ရှေ့မှာမြောက်ထားတယ်ဆိုရင်ဒါလေးဒီပါလောက်ထားတာတော့ဆိုတော့ညောင်းထားရည်ဆိုမှပြောပါတော့ညောင်းထားရည်ဆိုတာဒီဂေးလင်းလောက်ထားတာဂေးလင်းလောက်ထားတာမှာ function တစ်ခုလုံးရဲ့ရှေ့မှာညောင်းထားတာဆိုရင် vertical scaling လောက်ထားတာသူ scale factor ဒီ p ဓာတ်ရိုက်ပြီးလို့ရတယ်လို့ပြောတယ်ဒါကြောင့်မို့ vertical scaling scale factor p ဒီ poly a ကိုဓာတ်ရိုက်ပြီးလို့ရတယ် okay ပြီးတော့ရင်ကျွန်တော်တခုချင်းစီစဉ်းစားတော့တပြိုင်တည်းစဉ်းစားမယ်လို့ပြောတယ်ဟောဒီ b လေးရအောင်သူဒီ a scale ရှိမှာမြောက်ထားတာဆိုရင်သူဒီ horizontal scaling horizontal scaling ဒီ scale factor က 1/q 1/q ဆိုရင်သူ့ကိုပြောင်းပြန်နိုင်ရတယ်လို့မင်းတို့ပြောဖို့ရယ် horizontal scaling 1/q equal to 1/b ဒါလေးဒီ sin ကိုရှင်းတော့ဟာမင်းတို့ကရားခဲ့တယ်ဆိုရင်ဒါဒီအရင်လွယ်သွားပြီအကြောင်းကိုအရေးကြီးဆုံးကြီးရှေ့ဆုံးမှာတင်တဲ့ကောင်တွေကအရေးကြီးတယ်သူတို့ရလာရင်နောက်ကကောင်တွေပိုပိုလွယ်လာတယ်အကြောင်းမလို့y equal to cos a ကနေ y equal to a cos b မှာစမောဒီ vertical scaling ဟော horizontal ဆီမှာစလုံးပေါင်းတော့မှားတယ်နော် horizontal scaling ဟောတပြိုင်တည်းထိုက်လိုက်တဲ့အခါမှာဒီလိုမျိုးလေးရသွားတယ် okay ဒါဆို point တွေစဉ်းစားကြည့်အောင် y equal to cos a group မှာရှိတော့ point တွေက x comma y နဲ့ဖြစ်နေတယ်ဒါပေမဲ့ဟောဒီလို scaling တစ်ခုလုံးလုပ်ပြရတဲ့အခါမှာမင်းတို့သိတယ် horizontal scaling လို့ပြောရင် x တန်ဖိုးတွေကိုဟောဒီ scale factor ဖြစ်တဲ့ဘာနဲ့မြောက်လို့ 1/b နဲ့မြောက်တော့ x / p ဖြစ်သွားတယ် vertical scaling လို့ပြောရင် y တန်ဖိုးတွေကို scale factor ဖြစ်တဲ့ a နဲ့မြောက်လိုက် ay ဖြစ်သွားလိမ့်မယ်ကြည့်လိုက်။ဒါကြောင့်မလို့ y equal to cos a ပုံမှာရှိတော့ y ရို hy တန်ဖိုးတွေဒီ vertical scaling ရော horizontal scaling ရောလုပ်ပြီးွားတဲ့အခါမှာ y တန်ဖိုးတွေကို a နဲ့မြောက်ပြီး h တန်ဖိုးတွေကို 1/b နဲ့မြောက်သွားလိမ့်မယ်။ဒါကြောင့်မလို့ graph လေးကိုကြည့်လိုက်ပါ။မင်းတို့ဒီရှေ့မှာတော့ cos function ရဲ့ graph ကိုမင်းတို့သိပြီးသားပါ။ဒီနားလေးမှာဆို0, 1ရှိတယ်ဒီနားလေးမှာဆင်မှာတစ်ခုကြံခဲ့เนาะ 0, -1 ရှိတယ်။အဲ့ဒီခါမှာ y တန်ဖိုးကို a နဲ့မြောက်ဆိုတော့ 0, a နဲ့ 0, -a ဖြစ်သွားလိမ့်မယ်ဒီနှစ်ခုက။ဟောဒီမှာ a တန်ဖိုးကအရင်တုန်းက 3/2 ပဲ 1/b နဲ့လည်းမြောက်တော့ 3/2b ဖြစ်ကုန်ရော။ဒီမှာ -2 ကနေ 1-2b ဖြစ်ကုန်။ a တန်ဖိုးတွေအကုန်လုံးက 1/b နဲ့လည်းမြောက်တော့ဘိုင်းချီမှာ b လေးရောက်လာလိမ့်မယ်။အမှမထူကြဘူး။ဒီမှာ period လေးက 2/2 လို့မပြရသေးဘူး sorry ပါเนาะ 2/2b ဖြစ်ပါမှာ a တန်ဖိုးတွေ 1/2 နဲ့ရောက်တဲ့ကြမှာ period ဒီ 2/2b ဖြစ်ရမှာပါဆင်မဒီမှာလက်ရေးနဲ့ထည့်လိုက်ကြမှာเนาะ 2/2b amplitude ကအရင်တုန်းက1ရှိတယ်အခုကျတော့ a ဖြစ်သွားပြီ amplitude က y တန်ဖိုးနဲ့ဆိုင်တယ် period က a တန်ဖိုးနဲ့ဆိုင်တယ်ဒါကြောင့်မို့ a တန်ဖိုး 1/2 နဲ့ရောက်တော့ 2/2b y တန်ဖိုး a နဲ့ရောက်တော့ကျွန်တော် a ရတယ် amplitude ကဒါဆိုရင်ဒီ graph မှာလည်းပဲထုံးစံတိုင်းပဲ domain သိရမယ် range သိရမယ် domain ဒီမင်းတို့သိတဲ့ဒီ graph ကြီးရဲ့ဒီအပေါင်းဘက်လည်းစလိုက်သွားတယ်အနောက်ဘက်လည်းစလိုက်သွားတဲ့အကြောင်းလို့အားဖြစ်ပါပဲ real number ဖြစ်ပါပဲ range ကကြတော့ရင်းနှုန်းက1နဲ့ -1 ကြားမှာရှိတယ်အခုတော့ a နဲ့ -a ကြားမှာရှိနေပြီဒီက domain ရအား range ဒီ -a နဲ့ a ကြားဖြစ်သွားပြီပြီးတော့ရင် period ဒီ 2/2 ဖြစ်ပြီးရော amplitude ဒီ a ဖြစ်ပါလိမ့်မယ်5 key points ကလည်းဒါတွေပဲဟိုကျွန်တော် h တန်ဖိုးတွေမှာကျွန်တော် 1/b နဲ့ညောင်းလိုက်တော့ပြောင်းသွားမယ် y တန်ဖိုးတွေမှာ a နဲ့ညောင်းလိုက်လို့ပြောင်းသွားတယ်အရင် key point တွေတိုင်းနဲ့ h ဝင်ဖို့ပြတ်မှတ်ဒီ 2/2 ကနေ 2/2b ဖြစ်သွားတယ် 3/2 ကနေ 3/2b ဖြစ်သွားတယ် h ဝင်ဖို့ပြတ်မှတ် maximum point ရင်တော့ 0, 1 ကနေ 0, a ဖြစ်သွားတယ် 2/2 ကျွန်တော် b 2/1 ကနေပြီးတော့ 2/2b, 0ဖြစ်သွားတယ်ကျွန်တော်တို့ h တန်ဖိုးတွေကို 1/b နဲ့မြောက်တယ် y တန်ဖိုးတွေကို a နဲ့မြောက်တယ်ထားလိုက်ပြီးတော့မူလ graph က h y တန်ဖိုးတွေကိုဒီလိုလုပ်လိုက်ရင်
scaling လုပ်ပြီးတော့ graph ကြီးရလာတာပေါ့ဟုတ်ပြီเนาะဒါဆိုရင်ဆီယမကတခါလေးပဲနောက်တစ်ခုဆက်သွားလိုက်မယ်ဖတ်ဆောင်ထဲမှာတော့သူကစာကြောင်းလေးပဲရေးထားတယ်ဆီယမပုံလေးပါဆွဲပေးလိုက် graph of the cosine function y equal to minus a cos b ဟောလို့ minus b ပါလာရင်ဒါဘာလို့လိုက်တာတော့မင်းတို့သိတယ်အလုံးမှာခုနလေးလေး a cos b ဆိုရယ် graph လေးရလာအိုးအရှိဆုံးကတင်တာ y equal to cos a ဆိုရယ် graph ဒီတော့ရင် i graph ကြီးကို scaling တပြိုင်တည်းလုပ်လိုက်တော့ y equal to a cos b ဆိုရယ်ခုန graph လေးရခဲ့အခုအဲ့ဒီရပြီးသား graph လေးကိုရှေ့မှာ minus ဒါဆိုရင်မင်းတို့သိရယ် minus ဆိုရယ် reflection လုပ်လိုက်တာလို့ပြောရယ်တစ်ခုလုံးရဲ့ရှေ့မှာ minus ဆိုရင် reflection on hac reflection on hac point လေးကိုဆီမှာနေရာမရှိလို့မရေးသေးတာဆီမတို့ဟောဒီ y equal to a cos h ပုံမှာရှိတော့ဟာဆီမတို့က h comma y ဆိုရင်ဆီမတို့ reflection လုံးလိုက်ရင် h tan mu တွေကမပြောင်းဘူးဘာ tan mu တွေပြောင်းသွားတော့ဆို y tan mu တွေက minus d ဖြစ်သွားတယ်ဒါလေးပဲဆီမတို့ reflection လုံး hac ဆိုရင်ငါတို့ကမှာက h tan mu မပြောင်းဘူး y tan mu တွေအနှုတ်ဖြစ်သွားတယ်ဒါလေးကိုသိရတယ်ငါတို့မှာငကိုဘာ graph ရှိတော့ဆိုတော့ y equal to a cos b ခုနလေးငါတို့စူးစမ်းပန်းစားရှာထားတဲ့ graph ကြီးနော် cos a ဆိုတဲ့ graph ကြီးကိုငါတို့ဒီမှာ scaling နေလောက်ထားရောဒီ graph ကြီးဖြစ်သွားတာအခုအဲ့ဒါကိုဘာထပ်လုပ်ကြမှာတော့ reflection လုပ်ပါဖတ်ဆောင်ထဲမှာတော့ပုံလေးမပါအောင်နော်ဆင်မတစ်ခါလေးလုပ်ပြလိုက်မှာငါတို့မှာ y equal to a cos b ရပြီဒါ reflection လုပ်ရင်ဆင်မပြောတဲ့ hac မှာ reflection လုပ်ရင် h tan mu မပြောင်းဘူး y tan mu ပြောင်းတယ်လို့ပြောတယ် h tan mu ပြောင်းဘူး y tan mu ပြောင်းတယ် minus 0-0 -0 -0 ဆိုတော့ဒီအမှတ်တွေမပြောင်းဘူးဒီအမှတ်တွေကဒီနားလေးမှာပဲဇင်မအမြဲတူပဲရင်စဉ်းစားရတယ်နော်ဟောဒီဇင်မတို့ h ဝင်ရိုးပဲဇင်မပြန်စဉ်းစားရတယ်ဒီအမှတ်တွေလုံးဝမပြောင်းဘူးဒီနားမှာပဲရှိတယ်ဒါဆိုငါတို့ဘယ်သူတွေပြောင်းမှာတော့ဟောဒီ maximum point minimum point တွေပြောင်းမှာ minus pi pi b minus c ရ h tan mu ပြောင်း y tan mu ကအပေါ်လန့်တက်သွားပြီဒီနားလေးရောက်သွားတယ် minus pi pi b plus a ဖြစ်သွားမယ်0, a ရနေပြီးတော့သူ့ရဲ့ဆန့်ကျင်ဘက်ဘယ်နေရာကိုရောက်လာမလဲဆိုတော့ 0, minus a ကိုရောက်လာမယ် h tan mu ပြောင်း y tan mu ပြောင်းမယ် h tan mu ပိုင်ပိုင်ပြီးမပြောင်းဘူး y tan mu ကဘယ်ရောက်သွားမလဲဆိုတော့ minus a ကနေ plus a ဖြစ်သွားမယ် h tan mu ပြောင်း y tan mu က plus ကနေဆိုမယ်ဆိုတော့ minus ဖြစ်သွားမယ်ဒီမှာအဲ့မှတ်တွေကိုကုန်တန်းစီဆက်လိုက်တဲ့အခါမှာဆရာမရဲ့ graph လေးဒီ graph လေးရပါတယ်မှတ်တွေကရေးရမယ့်တောင်းဝန်ရှိတယ်ရေးပေးပါတယ်ဆရာမကနာမှတ်လေးနော်a ဆံမှုဝင်ပြောင်းမှု y တံမှုဝင်ပြောင်းသွားတယ် minus a ကနေ plus a a ကနေ minus a minus a ကနေ a a ကနေ minus a a ဆံမှုဝင်ပြောင်းမှု reflection on hac လို့ a ဆံမှုပြောင်းမှု y တံမှုပြောင်းသွားတယ်ဆရာမအခုဆွဲလိုက်တဲ့ graph ကြီးဒီ y equal to minus a cos b h ရဲ့ graph ကြီးဖြစ်ပါတယ်ဒါဆိုရင်ဆရာမဒီနေ့အဓိကသိချင်တယ် y equal to cos a ဆိုတဲ့ graph လေးကိုရှေ့မှာဆရာမဘယ်လိုဖြစ်ပေါ်လာလဲပြောပါဦးအဲ့ဒီ graph လေးကိုမှာ scaling တိုင်းနဲ့တည်း horizontal vertical ရောလုပ်လိုက်တယ်။ graph လေးအတက်ထွက်လာတယ်။အဲ့ဒီတက်ထွက်လာတဲ့ graph လေးမှာ reflection လို့ hac လုပ်လိုက်တယ်။ဒီ graph လေးထွက်လာတယ်။ဒါဒီ sin မှာတော့ရှင်းခဲ့တာဖြစ်တဲ့အတွက်ကြောင့်မို့ရပါတာလို့ယူဆပါရစေ။ကဲဒီနေ့တော့ဒီလောက်ပါပဲ။အားလုံးကိုကျေးဇူးတင်ပါတယ်။